မြန်မာနိုင်ငံထဲကိုတရားမဝင်ရောက်လာတဲ့ဆေးတွေနဲ့ဒီမြန်မာနိုင်ငံထဲမှာဖြစ်တယ်လို့မျိုးထုတ်နေကြတဲ့ဆေးဝါးတွေကိုရှောင်လို့ရအောင်လို့ဘယ်လိုမျိုးစစ်ဆေးရမလဲဆိုတဲ့အကြောင်းအရာလေးကိုကျွန်မကဒီနေ့ပြောပြပေးမှာပဲဖြစ်ပါတယ်။တရားဝင်ဆေးဆိုရင်မဖြစ်မနေပါမယ့်အချက်က lot number manufacturer expire နဲ့ registration number ပဲဖြစ်ပါတယ်။အဲ့တော့ကျွန်တော်တို့ဘယ်လိုစစ်မလဲဆိုတာကိုကြည့်ရအောင်အားလုံးပဲမင်္ဂလာပါကျွန်မကတော့ဆေးဝါးပညာရှင်မခင်ပြုံးချိုပဲဖြစ်ပါတယ်ကျွန်မတို့က21ရာစုခေတ်ထဲကိုရောက်လာကြပြီဒီခေတ်ထဲမှာဆိုရင်ကျွန်မတို့ကလက်ထဲမှာဖုန်းတစ်လုံးရှိမယ်အင်တာနက်ရှိမယ်ဆိုရင်ဒီကျွန်မတို့လိုချင်တဲ့သတင်းအချက်အလက်မှန်သမျှကို social media တွေဒီ internet website တွေမှာတွားပြီးတော့အလွယ်တကူရှာလို့ရနေတဲ့ခေတ်ကြီးဖြစ်ပါတယ်ဒါပေမဲ့အဲ့ဒီခေတ်ကြီးထဲမှာနေပြီးတော့ကျွန်တော်တို့ရန်ကုန်မြို့လိုမြို့ကြီးတွေပေါ်မှာတောင်မှဒီကြားဖြတ်ဆေးကန်းတွေကြောင့်မလို့အဲ့ဆေးကန်းကကုတဲ့ကုသနည်းတွေပေးတဲ့ဆေးတွေကိုတောက်ပြီးတော့ယောဂအခြေအနေတွေဆိုးရွားလာတဲ့ဆိုတဲ့အချက်လက်တွေကိုကျွန်တော်တို့ဒီ social media platform ပေါ်ကနေပြီးတော့မှပြန်မြင်နေတွေ့နေရတယ်။ဒါကြောင့်မလို့ကျွန်မအနေနဲ့ကြားဖြတ်ဆေးကန်းတွေကလာတဲ့ဆေးတွေဒါမှမဟုတ်မြန်မာနိုင်ငံထဲကိုတရားမဝင်ရောက်လာတဲ့ဆေးတွေနဲ့ဒီမြန်မာနိုင်ငံထဲမှာဖြစ်တယ်လို့မျိုးထုတ်နေကြတဲ့ဆေးဝါးတွေကိုရှောင်လို့ရအောင်လို့ဘယ်လိုမျိုးစစ်ဆေးရမလဲဆိုတဲ့အကြောင်းအရာလေးကိုကျွန်မကဒီနေ့ပြောပြပေးမှာပဲဖြစ်ပါတယ်။တိုင်းရင်းဆေးနဲ့နိုင်ငံခြားဆေး2မျိုးရှိရပေါ့နော်အဲ့ဒီ2မျိုးစလုံးမှာတရားဝင်ဆေးဆိုရင်မဖြစ်မနေပါမယ့်အချက်က lot number manufacturer expire နဲ့ registration number ပဲဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ဘယ်လိုစစ်မလဲဆိုတာကိုကြည့်ရအောင်ဒီတိုင်းဆေးလေးကိုကျွန်မပထမဆုံးစစ်ပြမယ်ပေါ့နော်အဲ့တော့ချင်းတမယာစာကြည့်ဆေးဒီဆေးဘူးလေးကိုကျွန်တော်တို့ဝယ်တယ်ဆိုရင်ဘယ်လိုစစ်လို့ရလဲဒီဆေးမှာကျွန်မပြောတယ် MFD ဆိုတာက manufacture date ကိုပြောတာဖြစ်ပါတယ်အဲ့တော့သူပေးနာမှာ July 2025လို့ရေးထားတယ်ဒါဆိုရင်သူဒီ2025 July လတော့ထုတ်ထားတဲ့ဆေးဖြစ်တယ်နောက်ပြီးတော့ EXP ဆိုတာက expire date ဖြစ်ပါတယ်သူက July 2029မှာကုန်တာဖြစ်ပါတယ်နောက်ချက်က lot number ပါပါတယ်ဒီ lot number ကကျမတို့အတွက်အဓိကအရေးကြီးတာမဟုတ်ဘူးပေါ့နော် manufacturer အတွက်အရေးကြီးတာပဲဖြစ်ပါတယ်ဘာလို့လဲဆိုတော့အကယ်၍များသူဒီပြဿနာတစ်ခုဖြစ်တဲ့အခါသူ market ထဲကနေပြီးတော့ပစ္စည်းတွေကို recall ပြန်ခေါ်ဖို့လိုတဲ့အခါမျိုးတွေမှာဒီ lot number နဲ့ပြန်ခေါ်တာပဲဖြစ်ပါတယ်နောက်တစ်ခါကျမဒီမှာတိုင်းရင်းဆေးမှတ်ပုံတင် MTMR ဆိုပြီးတော့ပေးနာမှာနံပါတ်လေးရှိရပေါ့နော်012833နောက်က0825ဆိုပြီးတော့အဲ့တော့ဒီနံပါတ်ပါရင်တိုင်းရင်းဆေးအနေနဲ့ဒါဒီတရားဝင်ဆေးဖြစ်ပါတယ်နောက်ဆေးတစ်မျိုးကိုကျမစစ်ပြမယ်အခုကျမတောက်နေတဲ့ Neurogen လို့ခေါ်တဲ့ဖိအားထုတ်တဲ့ဆေးပေါ့နော်ဒီမှာဆိုရင်လည်းပဲပြောထားတယ်လို့ lot number manufacturer expire date ဆိုပြီးပါပါတယ်အဲ့တော့သူ့အောက်မှာ TMR เนาะ TMR 0169721028ဆိုပြီးတော့တိုင်းရင်းဆေးရဲ့ registration number လေးပါပါတယ်အဲ့တော့ဒီဆေးလေးတရားဝင်ဆေးလို့ကျမတို့နားလည်လို့ရတယ်အဲ့ဆိုရင်ကျမနိုင်ငံခြားဆေးတွေကိုစစ်ဆေးပြပါမယ်ဒီမျက်စင်းဆေးဘူးလေးမှာဆိုရင်အောက်မှာ registration number MFD manufacture date EXP expire date နဲ့သူ expire date ရဲ့အနောက်ဘက်လေးမှာသူဒီ lot number လေးဖော်ပြပေးထားပါတယ်ဒါဆိုရင်လည်းဒါတရားဝင်ဆေးဖြစ်တယ်ပေါ့နော်နောက်ဆေးတစ်မျိုးကိုကျမထပ်ပြီးတော့စစ်ပြပါမယ်ဒီဆေးလေးပေါ့ဒီဆေးကတော့အမှန်တော့ expire ဖြစ်နေပါပြီကျမလည်းမသုံးတော့လွတ်မဖြစ်သေးတာပေါ့နော်အဲဒီဆေးမှာဆိုလည်းသူက batch number ဆိုပြီးတော့ဖော်ပြထားတယ်အဲ့တော့ batch number နဲ့ lot number က manufacturer က batch number သုံးတာလည်းဖြစ်ကောင်းဖြစ်မယ်ဒါမှမဟုတ် lot number သုံးတာလည်းဖြစ်ကောင်းဖြစ်မယ်အဲ့ဒါကသူတို့အတွက်အဓိကဖြစ်ကြမလို့ကျမတို့အတွက်အရင်အရေးမကြီးဘူးပေါ့နော်အောက်ကကျမပြောတယ် MFD date manufacturer date EXP date expire date ဆိုပြီးတော့ပါတယ်အဲ့တော့တခါတလေကျရင် registration number ကတနေရာထဲမှာပါခြင်းမှာပါမယ်ကိုဝယ်တဲ့ဆေးရဲ့ညနေပြည်မျိုးစုံမှာရှာရတယ်ပေါ့နော်သူဒီမှာဆိုရင်သူက registration number ကိုနှစ်ခုအောင်ဖော်ပြထားတယ်တစ်ခုကအပေါ်ဟာတော့ကျမဘယ်နိုင်ငံရဲ့ registration number လည်းမသိဘူးပေါ့နော်ဒီအောက်က registration ကတော့ mmreg.no. မြန်မာ registration number ပဲဖြစ်ပါတယ်အဲ့တော့တို့က registration number ကိုနှစ်နိုင်ငံမှာဖြန့်ဖြူးရောင်းချရဲဆိုရင်နှစ်နိုင်ငံရဲ့ FDA ရဲ့ registration certificate ရပြီးသားပါဆိုတာကိုပြချင်တို့ကအဲ့လိုမျိုးဖော်ပြတတ်ကြတယ်အဲ့တော့ကျမတို့မြန်မာ registration number ပါတယ်ဆိုတာမျိုးဒီလိုစိတ်ရင်သိနိုင်ပါတယ်အဲ့တော့နိုင်ငံသားစိတ်မှန်သမျှတိုင်းမှာမြန်မာ registration number ဖြစ်မနေပါရပါတယ်အဲ့တော့ lot number manufacture date expire date နဲ့ registration number တွေကဘာအတွက်မဖြစ်မနေဒီတရားဝင်ဆေးတွေမှာပါရတာလဲအဲ့တော့ lot number ကြောင့်ကကျွန်မအစောပိုင်းကပြောပြထားပါတယ်ဒီ manufacturer ကအကယ်၍များသူဒီဆေးနဲ့ပတ်သက်ပြီးတော့ဈေးကွက်ထဲကိုသူဖြန့်ပြီးသွားပြီအချိန်မှာသုံးတဲ့ customer ကနေပြီးတော့မှ complaint တက်တယ်အဲ့ဒီ complaint ကကြီးမားတဲ့ issue ဖြစ်ခဲ့တော့ရှိရင်ဒီ FDA ကဆင့်စစ်တာဖြစ်နိုင်တယ်အဲ့လိုမျိုးစစ်တဲ့ဆေးတဲ့အချိန်မှာအကယ်၍များအဲ့ဆေးက recall ပြန်ခေါ်ရမယ်လို့များ decision ဖြစ်လာခဲ့တော့ရှိရင်သူတို့က recall ပြန်ခေါ်တဲ့အခါမှာ lot number နဲ့အဓိကခေါ်တာပဲဖြစ်ပါတယ်
ဆေးတွေကိုထုတ်တဲ့အခါမှာအတုပ်လိုက်နဲ့အများကြီးထုတ်တာသူတို့ recall ကိုအရှင်းအကုန်လုံးပြန်ခေါ်ဖို့ဆိုတာမဖြစ်နိုင်အဲ့တော့သူတို့ဒီ lot number ဒါမှမဟုတ်ရင် batch number ပေါ်မူတည်ပြီးတော့ခေါ်တာပဲဖြစ်ပါတယ်အကယ်၍များအဲ့လို recall ပြန်ခေါ်ရတဲ့ဟာမျိုးနဲ့ကိုသုံးနေတဲ့ဆေးနဲ့တိုက်ဆိုင်ခဲ့တော့ရှိရင်ဒီကျွန်မပြောတဲ့ lot number ဒါမှမဟုတ်ရင် batch number နဲ့စစ်လို့ရပါတယ်သူတို့ပြန်ခေါ်တဲ့ lot number ကကိုတောက်တဲ့ဆေးရဲ့ lot number နဲ့ကိုက်ညီတာမကိုက်ညီဘူးလားဆိုတော့စစ်ဆေးပြီးတော့ဒီဆေးကတောက်လို့ရလားမရဘူးလားဆိုတော့ကိုသိနိုင်မှာပဲဖြစ်ပါတယ်နောက် manufacturer date expire date ကတော့ customer အတွက်အရေးကြီးပါတယ်ကိုကဝယ်တဲ့အခါမှာ expire မဖြစ်တဲ့ဈေးဖြစ်မှရမှာပါတကယ်လို့ကိုက expire product ကိုဝယ်ပြီးတော့တောက်မိတယ်သုံးမိတယ်ဆိုရင်ဘာဖြစ်နိုင်လဲဆိုတော့ဆေးအာနိသင်မရတာဖြစ်နိုင်သလိုတစ်ခါတလေမှာအဲ့ဆေးကြောင့်မလို့ကိုယ့်ရဲ့ယောဂအခြေအနေပိုဆိုးသွားတာမျိုးဖြစ်နိုင်ပါတယ်အဲ့တော့ registration number ကကြတော့ကျွန်မပြောတဲ့ဒီဆေးဒီတရားဝင်ရောင်းချတဲ့ဆေးဟုတ်မဟုတ်ဆိုတာကိုပြောပြနေတာဖြစ်ပါတယ်ဥပမာတရားဝင်ရောင်းချတဲ့ဆေးနဲ့တရားမဝင်ရောင်းချတဲ့ဆေးဘာကွာလဲဆိုတာကိုကျွန်မဆက်ပြီးရှင်းပြပါမယ်အဲ့တော့ကျမတို့တွေကနိုင်ငံခြားဆေးကိုဒီကိုတင်သွင်းလာပြီးတော့ဖြန့်ဖြူးရောင်းချခြင်းပဲဖြစ်ကျမတို့ကိုယ်တိုင်ဆေးဝါးတွေကိုဒီနိုင်ငံမှာစက်ရုံဆောက်ပြီးတော့ထုတ်လုပ်ပြီးဖြန့်ဖြူးရောင်းချခြင်းတာပဲဖြစ်ဖြစ်ကျမတို့ဒီဆေးတိုင်းကိုမြန်မာနိုင်ငံ FDA စီမှာ register လုပ်ရပါတယ်အဲ့လိုလုပ်တဲ့အခါမှာ FDA ကိုကျမတို့ကဒီအဆောက်အုံတည်ဆောက်ထားတာနဲ့ပတ်သက်ပြီးတော့ GMP အရာတည်ဆောက်ထားကြောင်းတင်ပြပေးရတယ်ဒီဆေးထဲမှာထည့်သုံးမဲ့ကုန်ကျန်းတွေကိုကျမတို့အရေးသွေးဘယ်လိုစစ်ဆေးထားကြောင်းရလာတဲ့ကုန်ချောပစ္စည်းကိုရောကျမတို့ဘယ်လိုမျိုးအရေးသွေးစစ်ဆေးထားတယ်ဆိုတဲ့ရလက်တွေအကုန်လုံးကိုစုစည်းပြီးတင်ပြပေးရတယ်ဒီ product sample ကိုလည်းတင်ပြပေးရတယ်အဲ့မှာ FDA အနေနဲ့တင်ပြလာတဲ့စာရွက်စာတမ်းတွေကိုလည်းစစ်မယ်တင်ပြလာတဲ့ product sample ကိုလည်းသူတို့တက်ခွဲစမ်းသပ်မယ်ဒီစက်ရုံတွေကိုလည်းဓာတ်ရိုက်ဆင်းပြီးတော့စစ်ဆေးတယ်အဲ့လိုစစ်ဆေးပြီးတော့မှဒီ product ဒီ customer တွေအနေနဲ့ patient တွေအနေနဲ့သုံးဖို့ဆွဲဖို့အတွက်ဘေးကင်းတဲ့ qualify ဖြစ်တယ်ဆိုတာကိုစိတ်ချရတော့မှသူတို့က registration number ကိုထုတ်ပေးတာပဲဖြစ်ပါတယ်အကယ်၍အဲ့လို registration မလုပ်ထားတဲ့တရားမဝင်ဆေးတွေကဆေးတွေထဲမှာပေါ့နော်လူတွေမတောက်သုံးတဲ့ ingredient တွေပါနေတာမျိုးတွေရှိနိုင်တယ်လို့လူတွေရဲ့အသက်အန္တရာယ်ကိုထိခိုက်စေနိုင်တဲ့ ingredient တွေပါနေတာမျိုးတွေဖြစ်နိုင်ပါတယ်အဲ့ဒါကိုဘယ်သူမှလည်းစစ်ဆေးထားခြင်းမရှိတဲ့အတွက်ကြောင့်မလို့အဲ့ဆေးကိုတောက်ရင်ကအန္တရာယ်ရှိနိုင်ပါတယ်တရားဝင်ဆေးနဲ့တရားမဝင်ဆေးကဒီလိုကွာတာပဲဖြစ်ပါတယ်နောက်လည်းအခုလိုဘုဒ္ဓရမယ့်ဗီဒီယိုတွေကိုတင်ဆက်ပေးတော့မှာဖြစ်တဲ့ကြောင့်မလို့ကျမရဲ့ MFG Manda ဆိုတဲ့ channel လေးကို like and subscribe လုပ်ခဲ့ပြီးဖို့မမေ့နဲ့ဦးနော်